ပါလို့မင်္ဂလာပါအလားလိုက်အင်တာတိန်းမန့်မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ကအလားလိုက်အင်တာတိန်းမန့်ကနေစီစဉ်အလားအသစ်တွေကိုစင်စစ်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ အိမ်အောင်ရှင်များအတွက်တည်ထားတဲ့အကြောင်းအရာလေးဖြစ်ပါတယ်အိမ်အောင်ရဲ့ဒုက္ခအပြေဝခံစားခြင်းသူများအတွက်လိုက်နာတဲ့အချက်များကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အိမ်အောင်ရဲ့ဒုက္ခအပြေဝခံစားခြင်းသူများအတွက်လိုက်နာတဲ့အချက်များကိုတင်ဆက်ပေးခဲ့ချိန်မှာကျွန်တော်ကျမ်းမာရေးကဏ္ဍလေးဖြင့်ဥယျာဉ်ပြောင်းရင်ဖြစ်ပွားလေးရှိသောပြဿနာများအကြောင်းတင်ဆက်ပြီးမှဆလို့ရှိရင်အိမ်အောင်ရဲ့တာယာဇီ
ဟုတ်ကဲ့ဥယျာဉ်ပြောင်းရင်ဖြစ်ပွားလေးရှိသောပြဿနာများကိုလေ့လာကြည့်အောင်ဥယျာဉ်ပြောင်းဆိုတာကလည်းခန္ဓာကိုယ်ပေါ်ကတခြားရေပြောင်းတွေလိုအရေပြောင်းတစ်ခုလုံးဆိုရင်သိပ်ပြီးတော့ငြင်းစရာမရှိပါဘူးဒါပေမဲ့တခြားရေပြောင်းတွေထက်ဆိုရင်ပိုထူထဲတာပိုခန္ဓာရည်ရှိတာအပူချိန်အပြောင်းလဲကိုအနည်းငယ်ပိုခန္ဓာနိုင်တာအမွေးအမြင်ပိုထူထဲသိပ်သည်းစွာပေါက်တာစတဲ့ထူးခြားမှုတွေရှိသလိုပြဿနာတွေလည်းစုံလင်လာပါတယ်ဥယျာဉ်ပြောင်းမှာဖြစ်တဲ့ပြဿနာတွေကိုလေ့လာကြည့်တဲ့အခါပုံမှန်အရေးပြားတစ်ခုမှာဖြစ်နိုင်တဲ့ပြဿနာတွေအပြင်သဘင်ကြောင့်ဖြစ်နိုင်တဲ့ပြဿနာတွေနဲ့ဥယျာဉ်ပြားရဲ့ပင်ကိုယ်သဘာဝအနေအထားကြောင့်ဖြစ်ရတဲ့ပြဿနာတွေရဲ့လို့ခွဲခြားမြင်နိုင်မှာပဲဖြစ်ပါတယ်။ထိခိုက်ရှာနာများဘလောက်ပဲသဘင်တူတူနဲ့ပုံထားထားကောင်းဆိုတာထိခိုက်လွယ်ဒဏ်ရာဖြစ်လွယ်တဲ့အစိတ်ပိုင်းတစ်ခုဖြစ်နေပါတယ်။ထိပ်ပေါက်ကောင်းကွယ်ထိခိုက်ရှာနာတစ်ခုဖြစ်လာခဲ့ရင်လည်းသဘင်တွေကနေတဆင့်ယောဂပုံမှန်ဝန်ထမ်းကြီးရှိတဲ့အတွက်အနာမရင်းဖို့ပုံပြီးတတိထားမှာဖြစ်ပါတယ်။ဥယျာဉ်ပြားနဲ့ဖြစ်တဲ့တော့ယောဂပုံမှန်များဥယျာဉ်ပြားနဲ့သဘင်တွေဟာခေါင်းလျှော်များခြင်းကြောင့်ဆန္ဒ၆လိပ်ပျက်စီးခြင်းနဲ့ခေါင်းမလျှော်လို့မတန့်ရှင်းရာကရာနာပုံဝေဝင်ရောက်ခြင်းစတဲ့အစွန်းတစ်ခုကြောင့်အဆင်ပြောင်းနေနေရပါတယ်။ခေါင်းလျှော်ရည်တွေကြောင့်ဥယျာဉ်ပြား၆လိပ်လာတဲ့အခါမှုဆွဲတာ၊ဘောက်ထတာ၊ပွေးပေါက်တာဥယျာဉ်ပြားမှာအဖက်အဖက်တွေအရေးခွန်လာလာတာမျိုးဖြစ်တတ်ပါတယ်။ရားတွေကုတ်တွေပူဆိုးလာတယ်ဖြစ်တတ်ပါတယ်။ဗက်တီးရီးယားပိုးတွေကြောင့်အနာစိမ်းပေါက်တာ၊ပြည်တန်တာတွေလည်းဖြစ်နိုင်သလိုတန်းတွယ်တာလည်းဖြစ်နိုင်ပါတယ်။တခြားပြဿနာများတခြားဖြစ်နိုင်တဲ့ပြဿနာတွေကတော့ညိုညိုကြောင့်ဟော်မုန်းအပြောင်းလဲတွေကြောင့်ဒါမှမဟုတ်အာဟာရချို့တက်မှုကြောင့်ဖြစ်လာနိုင်တဲ့သဘင်ကျွတ်လွယ်ခြင်းထိပ်ပြောင်းလာခြင်းစတဲ့ပြဿနာတွေဆူရေးစစ်အရေးပြားရောင်ယောဂသဘင်ကျွတ်ခြင်းစတဲ့အရေးပြားယောဂတွေလည်းဖြစ်နိုင်ပါတယ်။ဒါဆိုရင်ဒီပြဿနာတွေကိုဘယ်လိုဖြေရှင်းကြမလဲ။တစ်ပတ်တစ်ချိန်ကခေါင်းလျှော်ပါ။ခေါင်းလျှော်ရင်ပြင်းပြင်းကြီးတွေမတုံးပါနဲ့။ခေါင်းလျှော်ပြီးတိုင်းစီတကူကူလိမ့်ပေးပါဥယျာဉ်ပြားမှာတွေးလည်ပတ်မှုကောင်းအောင်ခေါင်းလျှော်တိုင်းဓမ္မဘုအခါအားလျော်စွာခတ်ဖွက်ပွားလေးနှိမ့်နေပေးပါ။ရာနာတစ်ခုဖြစ်လာခဲ့ရင်လည်းထိခိုက်ရှာနာဖြစ်လာခဲ့ရင်ဖြစ်စေဆံဝန်ပြပါ။ညွန်ကြားချက်ကိုတေချာလိုက်နာပါ။အရေးပြားယောဂများအတွက်အရေးပြားဆံဝန်နဲ့စနစ်တကျကုသပါ။ဟုတ်ကဲ့အားလုံးမှကြားမှာပျော်ရွှင်ကြပါစေ။ဆက်လက်ပြီးတော့ကျွန်တော်တို့အိမ်ဆောင်ရှင်များအတွက်အထူးပညာပေးအနေနဲ့အထူးသဖြင့်အိမ်ဆောင်ရေးအစီအပြေသူများအတွက်တည်ထားတဲ့နဲ့အိမ်တော်ရဲ့ဒုက္ခအပြည့်ဝခံစားခြင်းတို့များအတွက်အချက်များကိုတင်ဆက်ပေးသွားကြပါမယ်။နံပါတ်1အိမ်ခွဲနေပါ။လက်ထပ်ပြီးဒီနေမှာစကားတူတိန်ထူထောင်ပါ။ဖြစ်နိုင်ရင်မင်္ဂလာမဆောင်ခင်လမများစွာလိုကလေးကမိမိတို့ဇတိမောင်နှံတော်ဟုလက်ထပ်ပြီးချိန်မှာအစဉ်သက်လေးထိုင်နိုင်ရန်တင့်တင့်မျှတသောအိမ်လေးတစ်လုံးစောက်ထားပါ။အကယ်၍ငွေချေးမတတ်နိုင်ဘူးပဲထားအောင်အိမ်ငှားပြီးနေလိုက်ပါ။နှစ်ဖက်မိဘအိမ်မှာနေရင်အဆင်ပြေဖို့ရများပါတယ်။သူမိဘကိုကိုမိဘအရင်တဖွဲမဆက်ဆံနိုင်ရင်ရောက်ခမဆိုတဲ့အတွေ့မျိုးဝင်နေမယ်ဆိုရင်ရေရှည်မှာမလွယ်ပါဘူးတစ်ဖက်ကလည်းသူ့သားသမီးအရင်လိုသဘောမထားနိုင်ရင်ဆိုတာမျိုးကိုနဲ့ရွယ်တူရောက်မှရောက်ဖကိုဘာလို့လို့အမြင်မကြည့်ရတူရှိနေခဲ့မယ်ဆိုရင်လည်းဒါဟာနောက်တစ်ချိန်မှလည်းမရအချင်းချင်းသူ့စေမျိုးကို့စေမျိုးနဲ့မျိုးချစ်ပုဂ္ဂိုလ်တွေလုပ်ပြီးမလိုလားတဲ့ပြဿနာတွေနဲ့ရင်ဆိုင်ရမှာဖြစ်ပါရဲ့ရောက်ခမနဲ့ချင်းမရောက်ခတိနဲ့တမက်တဲ့လဲဆိုတာရှားပါတယ်ဒီတစ်ချက်ချက်ဆိုတာမျိုးဖြစ်ပါတယ်သူတို့နဲ့ဝေးနေတာကပုံပြီးချစ်ခင်ရင်းနှီးမှုကိုရစေမှာဖြစ်ပါတယ်။နံပါတ်1သူနဲ့ကိုကျမ်းမှာလိုအပ်ချက်ဆိုတာမထားပါနဲ့။နေနဲ့မရဆိုတာခီးတစ်ခုကိုအတူတူသွားနေရတဲ့ရဲဖော်ရဲဖက်တွေဖြစ်ပါတယ်။လမ်းခီးမှာကောင်းတာဂျုံနိုင်တယ်လို့ဆိုတာတွေလည်းတွေ့ကောင်းတွေ့မှာဖြစ်ပါတယ်။အဲလိုအချိန်မှာနှစ်ယောက်တိုင်ပင်ရပါမယ်။ပြောချင်တာကတော့အသေးအဖွဲကိစ္စလေးတွေပဲဖြစ်နေပါစေ။သူမသိအောင်ထင်ချန်ပြီးမလုပ်မိပါစေနဲ့။ကိုကစာမီတင်ညာမယ်ဆိုရင်သူကလည်းမကြခင်လိန်တက်တော့မှာဖြစ်ပါတယ်။အဲ့တော့ကြောင့်သူမတည်ပဲဘာကိစ္စကိုမှခိုးကြခိုးဝယ်မလုပ်မိပါစေနဲ့။နံပါတ်3တွေးမအေးပါနဲ့။
ยิ่งจะบัวลงอะไรแบบขัดนุ่ยนุ่ยทุยทุยเนี่ยจริงๆน่าเสียสามะชิสก้าที่ดีจะได้รู้ชุดดูดงอะไรแบบเปล่าอะไรมาบ้านเนี่ยอากูรู้จริงว่าปู่วิ่งดังเปล่ามาเพื่อบ้านเนี่ยแต่เจ้ายิ่งจะบัวอะไรแบบนุ่ยนุ่ยทุยทุยเนี่ยจริงๆน่าเสียสามจ้าบ้านั่นแหละอากูว่าเรื่องอะไรมาเปล่าเปลี่ยนจริงมาเนี่ยอาจจะนั่นหมายถึงชีวิตของอากูเลยไอ้เรื่องนั้นเสียก่อนบ้านแต่ก็เลยมาด่ายิ่งจีรับบ้านเนี่ยแต่ช่วงนี้มีอะไรแล
ကျွန်တော်ကမောင်တထမဲ့အတွက်လမ်းစဉ်ကြံသုံးပါမောင်ကယုံကအလုပ်တွေမပြုလို့အိမ်ကိုပါလာတဲ့အခါမေကကိုယ်နဲ့မဆန်းကြလို့မနေပါနဲ့အနေဆုံးတော့ကနာပေါင်းဆက်သုံးတက်မှာပါသူ့အလုပ်တွေကိုကူညီပေးလိုက်ပါအဲ့လိုပဲမေကချက်ပြုတ်နေရင်မောင်ကဟင်းရွက်လေးတင်ပေးပါဆန်းစည်းပေးလိုက်ပါယောက်ျားလေးမိဖို့ရဲ့ဝင်လို့ဖုန်းမနေပါဘူးဒါကြောင့်မောင်တထမဲ့အတွက်လမ်းစဉ်ကိုကျင့်သုံးဖို့လည်းအင်မ
อันนี้ส่งตะขาเราเชื่อสกาเปลี่ยวกิตุบ้าเนี่ยมุ้งไม่จุไลบ้าถ้าหามันเราอันนั้นกิสาลุมาเทมาเนี่ยเชื่อเสียแล้วมันเราบ้าบุเย่ดาเปลี่ยวจีบ้าอันยังงานเราเปลี่ยวยังงานมาอันนี้ส่งตะขาเราเชื่อสกาเปลี่ยวกิตุบ้าเนี่ยมุ้งไม่จุไลบ้าเย่เปลี่ยวจีบ้าเชื่อเสียมันเราบ้าบุนามาข้อขยี้ตัวบ้าขยี้ตัวจริงงานรู้สึกกูเรื่องสิ่งเดียวอ่ะเปลี่ยวจากกูเลยไปส่วนไหนมาดีเลยเนี่ยถ้าจู่ๆมันจะขนาดตัวไปจริง อาจจะดูดูแต่ดูแล้วเปลี่ยวแล้วเปลี่ยวเสียใจไปมาแบบเพี้ยบไปเลยนั่นมาเช่นทำไมเราส่งสาบีบ้าไปรู้อาชีพนี้ยุ่งไม่เพี้ยบสิทำไมกูดูแลส่งสาบ้าตัวน้องจ้าเลยสาบ้าอารมณ์แม่โม่ลันจุดมาสาบเพี้ยนดามบริฟัสเนี่ยเดินหน้าก็รอไม่รู้จะส่งไปอาจจะดูแลส่งสาบ้าในบุญจูซ่าเสียใจมาเลยนั่นมาคุ้มเมื่อเราส่งมาดามวิลูมีหัวใจไปบ้าเอาน่าก็รอตัวน้องกูเนี่ยสกังเนี่ยมุกเชื่อลากันเองเมื่อเราส่งลงเอาไปบุกเพื่อนจีไปเ
garu ingkuan iba. Letak biri nama sahaja udah itu jama. Pernah yang mengelam sahkan lah. Nyawa alogera mimiru sendiri mau nana u letak pihte ma. Asenden nita naya tenten biarara ingat lusa ba. Mesti mada naya ingat biri iba. Nama net tu naya kujama luar cecura gua thawaane. Nama tu tuh iba iba net suruh jenaga hiza buah naya menui itu dua net tenten nasi sanja ba. Nama le akhawal gua piang jemane. Ajenga mau yang cie kau yang kule ayang dah sekolah. Nampak ngah mau tercium dia tu yang langsir jantung mah. Nampak cak, tapi tak khati dia piobi bah. Ajen nunga khati alor piobi aku alam apa piona yang nama. Nampak tak khati alor cecaga piobi tu bah yang buat cuba. Cecam lu bahu jeje piobah. Nampak ko, kiri dua bah, kiri dua ajenga lusi kule lepas pesi naik dulu. Apa otak kule pesuan ayam apa barang. Acheh tu itu tetep dua labu tiang nanti aku suai zama. Nampak sih, cuma le sungguh bah. Alam ni mula jadi masak ni entah breakfast ni dinner garam ni lontar sumi atau tulis sumsa ni buat jual zaman mana? Nama ku, mingla sahaja dalam video ku ini cipi jawa. Enak garam tu ni kau ni sekarang ni buat pelagi ye, macam mana pelagi ye mingla sahaja orang ku ini pun jadi apa? Tapi lu leh suruh, hari orang ayam pelajaran gaya lah ku cipi ni sebab dunia bawa macam apa? Di ni kalau dia tu dia joshi macam apa? Alam ku cipi jawa.